ငါတို့ကိုဘာကသက်ရှင်စေခဲ့တာလဲမြေပြင်ကိုဆုံးရှုံးခဲ့တယ်ဒါပေမဲ့ယုံကြည်မှုကိုမဆုံးရှုံးခဲ့ဘူးတထုံမြေကနေတောင်တန်းတွေထဲမှာငါတို့ပြောင်းရွှေ့လာခဲ့ကြတယ်လက်တွေမြေကိုထိနေချိန်မှာနှလုံးသားတွေဖရာဗုဒ္ဓစီရောက်ရှိနေတယ်မနက်ခင်းတိုင်းမှာဆူတောင်းတန်တွေကြားရတယ်ဘယ်လိုခက်ခဲမှုမျိုးပဲဖြစ်ပါစေယုံကြည်မှုကမရိပ်ရိုင်ဘူးယုံကြည်မှုဟာငါတို့ရဲ့အင်အားပါယုံကြည်မှုဟာငါတို့ရဲ့လမ်းပြပါမမြင်ရတဲ့အရာတစ်ခုဒါပေမဲ့ငါတို့ကိုမပြောင်းလဲစေတဲ့အရာဘုံကြီးချောင်းတွေမှာငါတို့သင်ယူခဲ့ကြတယ်စာပေတွေဓလေ့တွေဘဝရဲ့အတိတ်ပဲတွေယုံကြည်မှုဟာငါတို့ရဲ့ဒီချင်တွေ